Okay. Minglaba Kuzani kemya. Minglaba. Oh, jenaru di piring mah bo, no. Aku ni pada biro di dini ni cara isi ya bo. Jenaru di Muslim ni siapa ni? Aku pasang yang lalu jodoh sura kita muri dari Kuala ni biro aku di wine bi tauban piring jaya so biro. Tuh pun orang di ni pada biro pungsi dah muri isi ya bo. Orang ni pada biro aku belum nyapi yang biro cuma lebi. Yeah, dan aku ati piring bo, no. Di nengah aku tanya orang si, lah jenaru di ni tahun zelau. Di design mana pun, no, time di mana, mana time di jauh ke jauh ni, itu, nama mulusian kau lawan ni policy mana ni, itu, ala, nak pidu dia main tuan ni ni, itu, jenaruh apa biar ni biro minyak kacau, ala, wind pure ni pun, no, load ni, nak jenaruh ni kisah ni patut biro, dah, macam ni ada lu, nama mulusian di Asia, Taiwan, Taiwan, Sedar, Taiwan, Taiwan, di อ่ะตีเพี้ยเดี๋ยวสุดาก็ด่าที่แกนั่นกบาลออกมาดูพี่เนี่ยโชคเชยเลยสวยอะไรฮัลโหลดีเรสซิสเพี้ยเดี๋ยวบ่เนาะดีลูมิโอเอวาร์ไม่ได้ไปโอชูเดสวยอะไรก็ลูลีลูทงชีเดทงนั่นเพี้ยเดี๋ยวจนเราไปว่าไหมจนเราดีทองกัวคนเส้นอ่ะคนเส้นชอบบ่อุดานยี่เข้มบ่เนาะไอ้อุดานยี่เข้มอ่ะจนนั่นไม่จริงจังก้อนอ่ะฮัลโหลดีกูทองจอร์ฮัลโหลดีสไลน์กูเตมาวินอ่ะฮัลโหล เออตัวนี้ลูกพ่อลูกเพื่อนสี่เด็กเลยจนเราทุกคนยังน้องสามสิบกว่ามาจนเราเนี่ยเด็กดูเต๋อจนเราเนี่ยหูน้องน้อยดีปะเนาะจนเราหูลีซ่าลูกเสียสันจีหัวปะเนาะก็ไม่สุดพี่เด็กขาจ้าหรอที่อุ้งเนี่ยเว้ยมาซาลาขี้เกรียปะเนาะทั้งว่าคนเส้นอ่ะคนเส้นชอบเกรียอ่ะที่เดี๋ยวนี้เราเข้าไปเนี่ยจนเราดูว่าเปล่าเลยเปล่าสมมติว่าเราคุยเยี่ยมสูเยี่ยมสูลูกขาปะเนาะแต่ที่ยังวันเด็กตัวสรุปท่านเนี่ยเต็งชาดีกาจ้องหน้าปะเนาะตั
ဒီကျောင်းသားတွေဥတ္တရရေခင်ဇာဖနာရေခင်တွေမှာဝင်ပါတယ်လေအဲ့ဒီမှာသူကငွေကန်တဲ့လူဖန်တာရင်းပေါ့နော်ဖန်တာရင်းကိုသူတို့ဟိုထောင်းရိုင်းရိုက်ဖန်တဲ့ခါကျသူတို့လွတ်သွားတာပေါ့နော်တော့ဘယ်မှာဟိုလူပြီးဟိုဥသွင်လို့ဥနုတို့ဖွဲ့တွေနဲ့သွားပြီးတော့လုံးတာပေါ့ပေါင်းတာပေါ့နော်ထွက်ပြေးရတာပေါ့ပြီးတဲ့ခါကျလက်နက်ကင်ပြန်တိုက်တာပေါ့ ဒီကိုရဲ့ဘာပြလဲဆိုတော့တူတူရေးထားတဲ့သတင်းစာဖြတ်ပိုင်းလှူဒါပြည်သူနေစဉ်ထဲမှာဘာပြလဲဟိုဒီထိတ်ကိုခေါင်းကြီးပိုင်းလို့နောက်မှာဘာရေးဆိုတော့ဒီမြင်ဆိုးပေါ့နော်ចောင်းသားခေါင်းဆောင်ဆိုတဲ့ခေါင်းကဟဲ့လားဘာဟိုចောင်းသားတွေရဲ့ဘန်နာငွေပေါ့နော်ဘယ်နှစ်သိန်းနဲ့ထွက်ပြေးပါလဲဒါမျိုးတွေပေါ့ဗျာတဲ့မလားဒီဒါကကဘာလုံးမှာလှုပ်လေလှုပ်ဖြတ်ချင်လီကွိုင်းအစိုးရအစင
ကျွန်တော်တို့မျိုးရေကျွန်တော်တို့လုပ်တဲ့အတွက်ဟိုဒီဟိုဘာပေါ့ဗမာပြည်လူမျိုးရေညွန်မောင်းဖွဲ့ဆိုပြီးတော့တောင်ကိုကဟိုကိုစင်ကားနေပြီးတော့2000လေးထိကျွန်တော်ကိုနှစ်တည်းဥဆောင်ကျွန်တော်လုပ်ခဲ့တယ်နော်အဲ့ကျွန်တော်ဗမာမှာပက်ဆီထွက်တဲ့ကုမ္ပဏီအများကြီးထွက်ကြတယ်ဟုတ်လားကျွန်တော်တို့ဒီလိုဘောနော်ဓမ္မဟိုတိတိထွက်သွားတာမားရင်လည်းမားပါမယ်မှန်လည်းမှန်ပဲဒါပေမဲ့ဒီလိုမျ
ငါဘုရားဘာသာဟာဘာသာကြီးဖိထားပါနော်ကို့ဘာမှအချင်းချင်းပေါ့နော်အဲဒီလိုမျိုးရွံ့ရွံ့ချွံ့ချွံ့တိုင်းပြည်တွေဟလာမာသွားပြီဖြစ်သွေးမှန်သွားပြီဖြစ်လုတ်တဲ့လူတယောက်ကိုဟလာဒါဘုရားဘာသာရဲ့ဟိုဘယ်လိုမျိုးမေတ္တာအခြေခံပြီးလုပ်တဲ့အလုပ်မျိုး အဲ့ဒါမှမဟုတ်လို့ရှိရင်လည်းလူခွင့်ရေးကိုအခြေဟိုဗယ်လူးပေါ့နော်အဲ့ဒီဗယ်လူးစီကိုအခြေခံပြီးလုပ်တဲ့လုပ်ရလို့မမြင်နိုင်မဲလေကို့ဘာမှအချင်းချင်းကိုဒီလိုမှန်ကန်တဲ့အလုပ်လုပ်တာကိုသူကကြေးစားဆိုပြီးမြင်တာကျွန်တော်အမြင်နဲ့ပြောရရင်တော့ပေါ့ဗျာဟိုဒါကျွန်စိတ်မပြောက်သေးတဲ့တိုင်းပြည်လို့ပြောရမှာပေါ့ဗျာနော်ဒီလူပြူတွေလုံးမှဟလာနိုင်ငံသားလာတဲ့ INGO တွေလုံးမှပေါ့နော်ဟိုကျွန်တော်ဟိုအဲ့ဒီလူတွေပြောမှဟိုပညာရှင်တို့ expert တို့ထင်းတဲ့စိတ်ကပေါ့ဗျာဒါကျွန်တော်တို့ဒီလိုအသားအယူရေညော့ဟိုပေါ့နော် ဟိုအညူရောင်ဘရောင်းစကင်ပေါ့နော်အညူရောင်ထဲဒီမန္တလေးကျွန်တော်တို့တောရလာတဲ့ကောင်တွေကဒီလိုမျိုးအလုပ်မျိုးလုပ်နိုင်တယ်ဆိုတာကိုမခံစားနိုင်ဘူးမယုံကြည်နိုင်ဘူးဆိုတော့ဒါသူကလူယူလုံးမှမှန်တယ်ဟဟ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 ဟ
company tiada jual tuh deh, hala. Jono dia orang lelodam aku, alam pan lelodam. Tapi macam ini mah, atika, apa nama, usang lelodam, jono awal lelodam. Hala, bawa biar mah aku buat lelodam deh di menzau, hala. Dada menzau lu si deh, audunyan si deh, menzen si deh, hala. Hala, audian si deh, dia di lo pokok ni, kaya nama lu si deh. Terus macam ni lah, kaya jono hala.
ဒီပေါ့နော်ငွေကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်ဘေဒုံးကကျွန်တော်နာမည်ပြက်ခုရှိတယ်ဟဟလာဒီဒီကောလာဟာလာကိုရုံပြီးတော့နိုင်ငံထူထောင်လို့မရဘူးနိုင်ငံထူထောင်နေဆိုတာအဖြစ်အပျက်မှန်အချက်လက်အမှန်ကိုအခြေခံပြီးတဲ့ခါကျမှဟဟလာမေတ္တာစိတ်ဟဟလာနောက်တစ်ခါတယောက်နဲ့တယောက်နဲ့ရိုင်းမင်းစိတ်ကူညီစိတ်တိုင်းရင်းသားအားလုံးပေါ့ဟိုပေါ့နော်ရိုဟင်ဂျာအပါဝင် ဟလာဒီတိုင်းပြည်မှာနေတဲ့လူတွေကတော့ပေါင်းပြီးလုပ်တဲ့ဒီလိုစိတ်မျိုးနဲ့ဟလာဟျူမန်ရိုက်စ်ကိုအခြေခံတဲ့ပေါ်လစီမျိုးနဲ့သွားမှရမှာပေါ့ဒီလိုမျိုးဟိုဘုတ်လွေလွင်ပြောတာဟိုအတိအဖြစ်တဲ့ဇာတ်တွေကိုဟလာထောက်လိုင်းရထုတ်တဲ့ဟာပဲဖြစ်ဖြစ်မဘာသာထုတ်တဲ့စာသားတွေပဲဖြစ်ဒါအဲ့ဒီဟာတွေကိုယုံနေမယ်ဆိုရင်ဒီနိုင်ငံကျွန်တော်နိုင်ငံဒီပြဘုံတွေကဘယ်လိုလုပ
ကိုကြီးကတင်မလင်းခွေချိတ်ထိုင်ပြီးတော့ဟုတ်လားဟိုဘာပေါ့နော်မြေကြီးနဲ့မထိပါဘူးခလားဒါမှမဟုတ်လို့ရှင်ဇန်ဟိုဇင်းညံပြန်သွားပါလေလေမြန်နဲ့ဟိုဘေးမှာဟိုတွေ့လိုက်ရပါလေဆိုတော့ဒီခေတ်ကြီးမှာဒါလီလာပြောနေလို့မရတော့လေနော်နိုင်ငံရေးဆိုတာနေပါရောက်ကြောင်းဟိုလုပ်တဲ့အလုပ်မဟုတ်ဘူးပြည်သူတွေစောင်းနေပြည်လိုက်အောင်ဟုတ်လားပြည်သူတွေဘယ်လိုပြောမလဲဟိုအနေအကင်းနဲ့နိုင်ငံမ
ဟုတ်တယ်ဖို့ထိုးပြီးတော့ဟိုတိုင်ပြည်တစ်ထိပ်ပြောင်းလုပ်တယ်ဆိုရင်အဲ့ဒီစိတ်မျိုးနဲ့အဲ့ဒီလိုမျိုးပေါ့အယူတီးတဲ့အခြေအမြင်မရှိတဲ့ဟာတွေဟဟဟအမြင်နေရှိနေမယ်ကျွန်တော်နိုင်ငံဘယ်လိုလုပ်တိုးတက်မလဲ နောက်ပြီးတော့ဟုတ်လားကျွန်တော်ဟုတ်လားOICရပတ်စံနေရတယ်ဟုတ်လားနောက်ဒီဟိုဘောအဆိုင်လမ်ဘောပေါ့ဗျာလိန်ပြီးတော့ပေါ့ဗျာနိုင်ငံရေးခွင့်လွှဲတောင်းတဲ့လူတွေကိုကျွန်တော်ကတယောက်ကိုဒေါ်လာ6000လို့ပေါင်6000လို့တုံးပြီးတော့လုပ်တယ်ဆိုတာကျွန်တော်တို့ကကဘာပေါ်မှာအကောင်းဆုံးတက်သူတစ်ခုကနေပြီးတော့အကောင်းဆုံးပရိုဂရမ်တစ်ခုကကျွန်တော်တို့ကဟုတ်လားတောက်တာဖွဲ့ရလာနော်ဒါဟိုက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 ို
ကျွန်တော်ဟိုခလာဒီပါမောက်ခပေးတာကိုကျွန်တော်ကဟလာဒီနိုင်ငံကြီးမလောက်ရမှာဟလာကျွန်တော်အချိန်မရှိမှာဆိုတော့ကျွန်တော်မယူပဲနဲ့เนาะဒီကျွန်တော်ဒီအလုပ်ကိုဒီဇိုင်းမှတ်ပေါ့ကျွန်တော်လုပ်တာအဲကျွန်တော်ဟိုပေးခဲ့တဲ့ဟလာဘယ်လိုပြောမလဲ ဘေးပစံနေလာလဲဆိုတော့ George Soros Open Society Institute ကအရင်တော့ပေးတယ်တခြားဟလာဒီလိုမျိုး foundation တွေရှိတယ်ကျွန်တော်ကိုပေးတယ်ပေးတယ်ဆိုတော့ကျွန်တော်ဟလာကျွန်တော်ရဲ့ဒီလို integrity ပေါ့เนาะအဲကျွန်တော်ကိုချင်းတရားဟလာငွေနဲ့ပတ်သက်လို့နာမည်ပြမှုမရှိတာဘာမှပြကျွန်တော်ကိုချင်းတရားနဲ့ပတ်သက်ပြီးတော့ဘယ်သူမှကျွန်တော်ကို attack လုပ်လို့မရအောင်ဟိုမှာဒီကလားတွေရှိရမှုကိုကြောပါရယ်เนาะကလားတွေရှိရငွေယူထားဆိုရင်ခဏဒါဆို receipt ပြလေခလား အဲဒါဆို OIC ကကြားတယ်ဆို OIC ကိုကျွန်တော်သွားလာပြဒါမှမဟုတ်လို့ရှင် OIC ရဲ့ ဒီ diplomat scene နဲ့ကျွန်တော်တွေ့ပြီးတော့ကျွန်တော်ဂွန်ဒီအေးလိုဟာမျိုးလိုမှဟိုလာဒေါ်လာတန်းတဲ့ချီပေးလိုက်တာပြဒါမှမဟုတ်ရင်ကျွန်တော် bank account ကိုပြလေဟုတ်လားဒါမှမဟုတ်ရင်ကျွန်တော်ဗီဒီယိုရိုက်ထားပြီးတော့ဟိုလာကျွန်တော်ပတ်စံဟိုဒေါ်လာ3000ပေးပါကျွန်တော်ဒီဘွင်းကြာကိစ္စယူကြီးအောင်ကျွန်တော်လုပ်ပေးပါလို့ဟုတ်လားကျွန်တော်ဟိုဘဲဟိုပေါ့နော်ဘမပီရဲလူပဲဖြစ်ဖြစ်အပြင်ဘက်ကလူပဲဖြစ်ဖြစ်ကျွန်တော်ဟိုဒီပုတ်လိုလည်းပြောတဲ့ကောင်တွေတကောင်ပေါ့နော် ဒီကောင်ကမှကျွန်တော်တက်တည်တက်ကရဘာမှမပြနိုင်မဲနဲ့ပြောတာဟုတ်ဘယ်လိုအဲ့ဒါကခင်ဗျာဖုန်ကြီးဟိုပေါ့နော်ဟိုတင်မလင်ကိုထိုင်ပြီးတော့ဟိုတန်ဟိုပေါ့နော်မြေကြီးနဲ့နှစ်ပေလောက်မှာလွတ်ပြီးတော့ထိုင်ပြီးတော့ဇံရနေပါရင်လို့ပြောတာကိုယုံနာနဲ့အတူတူပဲဟုတ်ကဲ့ကိုဒီနောက်ထပ်တစ်ခုကတော့ဘောနော်ဒီရိုဟင်ဂျာကိစ္စဆိုတာကျွန်တော်အရင်ဒီပြည်တွင်းမှာလည်းဒါလူတော်များဒါက
ဒီဘုဒ္ဓဘာသာဝင်တယောက်အနေနဲ့ဗမာတယောက်အနေနဲ့ဘာဖြစ်လို့ဒီလူမျိုးဒီရဟမယ်လို့အခုဘုရားတွေကလုံးဆော်ပြီးတော့လက်မခံကြဘူးဆိုတာမဖြစ်တယ်ပြီးတော့ငကူကလည်းကျွန်တော်တို့ဒီမြန်မာလူမျိုးတွေကမွတ်စလင်မုန်းဒီဖိတ်ကလာမုန်းဒီဖိတ်ဆိုတာမျိုးရှိကြတဲ့ခါကြတော့အခုအနေနဲ့ဒီဗုဒ္ဓဘာသာဝင်တယောက်အနေနဲ့ဗမာတယောက်အနေနဲ့ဘာဖြစ်လို့ဒီလူမျိုးဒီရဟမယ်လို့အခုဘုရားတ
ကျွန်တော်ကလုံးဝလက်မခံဘူးဘာလို့လက်မခံဆိုတော့ဒီရိုဟင်ဂျာရှိတယ်ဆိုတာကိုတမိုင်းထောက်ထားရဟုတ်လားအကျွန်တော်တို့ဒီပြင်သစ်တော်လိုင်းပြီးပြီးတော့ဆယ်နှစ်เนาะ1990ခေတ်ကရိုဟင်ဂျာဆိုတဲ့လူမျိုးရိုဟင်ဂျာပြည်ပါတာရိုဟင်ဂျာတွေကဒီဗမာပြည်အဲ့ချိန်တော့ဗမာပြည်တော်ရှိတယ်ဟုတ်ထောက်ဟုတ်လားပြင်သစ်တော်လိုင်းပြီးသွားတဲ့နောက်ပိုင်းမှာ1990ပတ်ဝန်းကျင်ပေါ့နော် ဗမာပြည်မပေါ်ခင်ဗမာပြည်မပေါ်ခင်ပေါ့နော်ပြည်တော်စုမြန်မာနိုင်ငံကြီးဆိုတာကြီးမပေါ်ခင်ကတည်းကရိုဟင်ဂျာကရခိုင်ပြည်မှာရှိခဲ့တာဟုတ်လားအဲ့ဒီချိန်တော့ဟုတ်လားအာရကန်ဆိုပြီးတော့ခေါ်တယ်
ဒီခိုင်နေလဲရှိတယ်။တမိုင်းထောက်ထားဘလို့မှငင်းလို့မရတယ်ဟာ။နော်။နောက်ဒုတိယတစ်ချက်ကကြတော့ကျွန်တော်တို့ဒီမြန်မာဆွေစုံကြမ်းတိုင်းမှာပါတယ်။ဟလာကျွန်တော်1996ချောက်ဆက်တစ်ခုနဲ့နော်ဇူလိုင်လ၄ရက်နေ့မှာဟလာဒီဗုဒ္ဓတော်မောင်းတော်မှာပြောသွားတယ်။ဒီဒုတိယကာကွယ်ရေးဦးစီးချုပ်ဘမှုချုပ်အောင်ကြီးရဲ့မိန့်ခွန်းမှာပါတယ်။ဟလာမြမအတန်မှာအတန်လွှင့်သွားတယ်ဟလာ။ဒီလိုသူက source အမျိုးစုံပေါ့ဗျာဟလာဒီဟိုဘရိုဟင်ဂျာဆိုတာရှိပါတယ်ဆိုတာကိုဗမာလိုလည်းရှိတယ်ဟလာအင်္ဂလိပ်လိုမတက်လို့ဟိုမယုံဘူးဆိုရင်ဗမာလိုဖတ်ကြည့်ဟလာဒီဟာတွေကစာကြီးထဲထဲသွားစရာမလိုဘူးပတ်စံဟိုဟိုတို့ချက်တသိန်းကုန်ခံပြီးတော့လဲဆာဆန်ဝယ်စရာမလိုအင်တာနက်မှာရှိတယ်အကုန်တက်ဖတ်လို့ရတယ်နော်အဲ့တော့ဒီဆိုလိုတာကဗျာဒီမရှိပါဘူးဆိုတဲ့အမားတရားကြီးကိုတမင်လန်ကျုပ်လုပ်
ကျွန်တော်တို့ပြည်သူတွေမြန်မာစိန်တက်ပြီးတော့ကျွေးလိုက်တယ်အဲ့မှာကွာဟတ်တယ်เนาะဆိုတော့အမားတရားကြီးကိုဟတ်လိုက်တော့ကျွန်တော်ကဟဟာဒီကျွန်တော်သူ့တွေတင်တာလုပ်တယ်လို့ပညာရှင်တယောက်ပညာရှင်ဆိုတာကကိုယုံကြည်တာဟဟာကိုပြောချင်တာရှောက်ပြောလို့မရဘူးအမှန်ဒီအချက်အလက်နဲ့ဟဟာကိုမြင်တဲ့ဟာကိုပြောရတယ်ဟဟာမြန်မာစိန်ကိုခွာပြီးတော့ဟဟာကြည့်ရတယ်ဟဟာကျွန်တော်အဲ့တော့ဒါကြောင့်မလို့
ดูไม้ไต่ท่าเราจนเราว่าเมียนลูกฮัลโหลตั้งอาเซียเซจเนี่ยเซสุบิโร่ฮัลโหลจนเราคุกก้าวลุชิงงาก้าวมุ่ยบุษุเลยจนเราประมาณสักพวกอย่างจนเราถ่ายเราดาดีขึ้นมาตั้งอาเซียฮัลโหลกูไหนงาโก้โง่นะเบลูบดัวขันยี่มาเลยเฮ้ยเดี๋ยวมาโก้ไหนงากูว่าตั้งอาเซียนสุยกูไหนงาโก้เลยอเมียนจีเราลุชินาบ่ จนว่าอเมียนจีเราจนว่าอสุนโลกขันบีโร่ฮัลโหลแต่ปีดูว่ากูอมีความลีซาร์มีอยู่กูตบโอชาร์มีอยู่ชิดามีอยู่จนว่าอสุนโลกขันบีโร่อมาเดียร์เราจนว่าแทบจะแล้วนอตคือว่าจะรอดีดีบริวินจานกิซานในประเทศบีโร่ฮัลโหลเพอร์ซันนอลพิวอเมสุยจนว่าโพลีบ่เนาะเพย์ยี่เอ็นนีก้าจนว่าโพลีมานี่เลี้ยงสิเนาะเตียวก้าจนว่าบกูซอมา ล่ะบูจองสันเนี่ยลงเข่งเงี้ยฮัลโหลเด็กดูมาดูดูเนี่ยเงี้ยฮัลโหลวันนั้นจอดเห็นอุจจาระเนี่ยสุดละเนาะจนเราดูดีสกายเคียงเว้ยเพราะว่ามาหน้าสมาตุละท้องว่าโคโอชิเซ่ด้วยมาตุส่งว่าเลยเนาะเนาะเนาะตู้เย็นนี่อ่ะจระบดูแลสุดละจระบูจองมูจิตันช่วยเสียเนาะโดจังจังเนี่ยบูจองโบตันช่วยกูเล็ดทับไปกันละก็ฮัลโหลเสียหัวปอดเสียจอดเห็นอู ดูเรียบบุ้มจีอันจวยเนาะไอ้ดูบุ้มจีอันจวยตัวเดชาลุ่มหูจันเราอยากขายตับปองซูมาดูตับหูเนาะดูตายหูดูตายตายหูบ่เนาะโลกเฮราดูเรียบหูบุ้มจีเหงาส่วนดูได้กงจาวเดนั่นไม่ใช่เราตัวเลเซวุ้นยี่พีเดนั่นไงยี่วุ้นยี่พีเดฮาร์มันอุ้นยี่วุ้นยี่สัวเข้ามาบ่เนาะไอ้ที่ใช่มาจันเราโพลีดูเรียบบุ้มจี อันจวยก้าบูโจเซงเวนลูโซบิโรตัวไอ้บูโจเซงเวนก็พิวเดทเหมือนตันเวงเฮดเซนบาโซปาวาเรยาชิจิเดียวเนาะตันช่วยเสียอาเจนไอ้ตันช่วยเนี่ยจังจังก็เล็ดทับไปแล้วก็จันเราโพลีดูเรียบบูมูจีอันจวยตีว่าเราต้องเนี่ยเราสิไอ้ดูบูมูจีอันจวยอะบูมูอันจวยเป็นวันเนี่ยดูดูไทม์มูเซตตัวมาลบไปแล้วท้องกูว่าเช่าเซตเต็มมา ดูเรียบบูโจจีสอรี่ไอเชนว่าดูบูโมจีเจ๊กองเนี่ยเล่ามาตู้เนี่ยเล็ดเท่าไตมูโลเคเรลูไอ้ไอเชนงอ่ะขมยาดีทำไมสาวดีเรามาเปลี่ยนจีเลยตู้นั่นไม่เล่ปาเลยเนาะเคเยสซาจองเนี่ยมาจีเลยจันเราท้องกูว่าเช่าเซตเต็ดจุลัยมาเท่าเดาแต่มาเราว่าเท่าเดาตู้นี้เท่าเดาหมดเนาะไอเชนว่าดีบูโจอังจีรัวดีวาราพยัญชนะมากันท่าเดี๋ยวเราอุโซอุรุฮัลโหลเราจันเราดีมาซาลามาเล่าตัวเรามองเชลัยฮัลโหลอุเชลัยโน อุซองบิโรจโนมยาวดีดูวารุทเทอเดนอตเคเยบอโนซาซองคาร์เรนเฟสก็ทเทอเดไอที่มา special issue บอทุซาซองเนี่ยมาปาร์ไอมาตัวพัจจิเลยอ่ะรอจโนดีอพโพลีเดียวกันฮัลโหลกูรันกูจะป่าวเงินบิโรรู้เห็นจาริโอมินุเลงารู้ไหนไงปีรองสุดาเรพีเดปีรองสุดาเรมโหขณะไอซาซองจุนไลท้องกูว่าเช่าเซตเดียกับทเทอเดฮัลโหลทุซาซองเคเยสเดเรมาพัจจิเลยบูจองจีโรฮัลโหลดี บ่มีสมเนี่ยอากงลงเยอะตัวเลยเรื่องอะไรสุดละก็จันทร์รู้ไหนไงเนี่ยตายน่ะลุเนสูรีพี่เด้เนาะคือผมมาบอกว่าสุดเลยสิ
ငါတို့တရုတ်ပြည်ထဲမှာလည်းရှိတယ်ဘမပြည်ထဲမှာရှိတယ်သူတို့ကသူတို့ကိုကျွန်တော်တို့ဗမာတွေကမမှန်ရင်ခေါ်တာပေါ့ဗျာလဝဆိုတော့ခင်ဗျာလဝလို့ပြောတယ်ခင်ဗျားလည်းသဘောပေါက်တယ်လဝလို့မခေါ်ပါနဲ့ကျွန်တော်တို့ဟုတ်လားဝလို့ပဲခေါ်ပါဦးလဝဆိုတာဗမာဒီကားနဲ့ကြတော့အလွန်ရိုင်းတဲ့စကားဖြစ်တယ်မွန်နေကိုချင်တော့ကျွန်တော်တို့ကတလိုင်းလို့ခေါ်တယ်မွန်ကိုတလိုင်းလို့ခေါ်ရင်မွန
ตะไลนี่เนี่ยหลาจรเราบมายเนี่ยหูสิบิชะเลยสุบิรตะหลาญาซาตริกิกะเรียดิโลยี้ลาจ้ะอุนุเคยောက်ได้คาจ้ะตะไลไม่ต้องတော့หูมมมมมဖြစ်သွားတယ်ဟုတ်လားကျွန်တော်တို့ဒီကျွန်တော်ကချင်းဆိုကြည့်ပါလားညတေးပြီတဲမှာလားရှိတယ်ဘမပြီတဲမှာလားရှိတယ်တေးပြီတဲမှာရှိတယ်အဲ့လားကချင်ကိုစင်းဖောလို့ခေါ်တယ်ကျွန်တော်တို့ဘမပြီတဲမှာရှိတယ်လို့ကြာကချင်ကချင်ဆိုရတဲ့အိုက်တမ်မှာဆိုလူမျိုးစုငါငါးခုလောက်
ဒီဆူခေါ်မယ်အမျိုးမျိုးခေါ်မယ်လီဆူတွေကသူတို့ကချင်းလို့ခေါ်လာလို့ရှိရင်တောင်မှသူတို့ဟောပေါ့နော်ဒါကချင်းဟောပဲဂျင်းဖော်လူမျိုးကြီးဟောတာလက်မခံဘူးဆိုလို့တယ်အဲ့တော့ဘိုးကျောင်းကြီးတို့ခက်ကြရပြောတာဘိုးကျောင်းကြီးအလွန်ဟောပေါ့နော်အုံတော့အလွန်ပြေးတယ်လူတိုင်းသိတယ်နော်သူက ဒီဟိုအဲ့ဒီချိန်တော့အရှိတ်ပါကစ္စတန်ပေါ့နော်အရှိတ်ပါကစ္စတန်မှာနေတဲ့လူတွေကဟဟလာဒီဘက်ဒီကျွန်တော်တို့ဗမာပြည်ရဲ့ဒီရခိုင်မြောက်ပိုင်းဒေသတွေလူတွေနဲ့ဟဟလာဟိုဒီမနှုတ်တာဘာသာနီးရရင်ကျေးမှုရဟဟလာနောက်ကျွန်တော်တို့ဒီမိုဂရဖီလို့ခေါ်တဲ့အနေအထားပေါ့နော်လူတွေချင်းချင်းပေါင်းပြီးတော့ဟိုအလူဖွဲ့စည်းဖြစ်နေပုံစံမျိုးပေါ့နော်အလွန်နီးကပ်မှုရှိတယ်ခဲ့ဗူဒီတော်မ
Kaya petui mijo ah, dilo dilo mijo boh let dilo ber. Kau nak kau set ni lah, ni ramla. Di nengan surah ah, kaya di English tu doa macam orang tu pirausu nengan ni pola lah. Jadi orang jika yang lain komen kucing ni turun ni kira, kaya air time ni lah dahwe li. Turun ni lah tangkun ni ah, sesen ngama turun nengan ni, jono ru kalau dia pima apa maria, oh apa no. When we anjing biro ting lah biro, jono ru jika yang pihai suka mahamian muni tu pihau kola lah jika biro macam, jono mana dia wah mahamian muni ha, jono mana lain mah. Di dalam mana tu doy kat awal jono tua le, tapi ini kain ni aja dah minum garu pihak kuah, hulai hulai ni, hulai mula. Aro di tamai ya belum apa menyenai mu, tiawen tau tau ya belum apa menyenai mu. Anari tu jono tua di aman dia isi ni lah, oh apa memang seintap biro jono tua kau yusai sari lu menjauh ni. Jono apa macam tau kuah, tapi netau net setawa ni biro netau net sekon tiba no. Jono bermak biri tengah aro apa, medila ni, la tengah aro di saya siari, la tercengi ni dulu musician ni, la, nak dama melalui ni tengok siari, la Muslim siari, jono di Cambodia ni engan, eh Thailand ni aku tahu dek, jono Lutian ni nasi, jono tahu biru, la, jono terus di kisah itu, di kisah jono senpiari, lumiui piung di lalu dek surah, katia aku macam tak sih dah mahu. Kami asal tau salo meja, asal siapa masih aw, no, jigaong jidan, tau lo meja awal lo dah, ku leko thon lo meja awal lo dah, lingamnya me je caw ni me di dia utwa lo meja awal lo dah, tiwa ni tiwa ku lo meja awal lo dah, kongkai lo dah mak, kami esprin tau siapa si masih awal lo dah, daria di lusurang, jine asal tau ne, hala ahara abo ma, aci kami atasnya ni, si ne hala ni makan si sa. Aradiu pelai deh sura, mana tenet cek pause ya malu, mana adi lumiu miet tongong lulu ya, kan? Pinya, kena cerau naya mah, kan? Tangguan, kan? Ses unai wenke leh cerau, kan? Di apa no? Atolong pabiau isu, cerau kebakula tamaga, kan? Syabing esu cerau ya, Muhammad Raza Pahlavi suri, adi hau cerau naya, kan? Di asal time mah cerau naya, kan? Di apa no? Satu te luye nonga, Jepun ni, Filipin, Pilosin, cerau nengga ngah take dama si de, no? Ani, elu mew take dama si ke nengga ma, kemana ruangan itu ameji, sih sel ya gay nonga samatahu, no? Samatah ni apa? Terus satu ni mew ma pira, la, itu di cerau, di English, sorry cerau American nengga ma, John Sinji boh, no? Lumerio, matian nengce bi, John Lothar ece ngah. Di African lumiu deh bono, John Lokan thare lumiu, sahden pelosin, kemana tangjar eh, eri lumiu sah matang alur lok thara, no John orang la di bukan jari u John orang lulu tu bawa matam eh, John lulu tu bawa matam eh, la tarik sanui lulu tu bawa matam eh supaya lok dah, bauda wala tiaw ni ni eh, dah belum ada kanum tiaw, no di luar kene u Johnny wala lu orang ni lu tiaw le, dah u John orang belum ada kanum tiaw. Nasung dia, kongong biola ni,
ဒီဟိုဘရိုညာလေးအကုန်လုံးကကျွန်တော်တို့နိုင်ငံလူတွေမဟုတ်ဖဲနဲ့ဟိုဒီဟိုဘဟိုဘင်္ဂလားဒေ့ရှ်ကခိုးဝင်လာခဲ့တဲ့လူတွေဖြစ်တည်တိုင်အောင်ကျွန်တော်တို့သူတို့နဲ့လက်ဖြားနဲ့ကျွန်တော်တို့တို့လို့မရဘူးဟုတ်လားလူသားအမြင်နဲ့ကြည့်မယ်ဆိုရင်တရားဥပဒေအရရေးယူပေါ့ခင်ဗျမင်းဒီမင်းကလေးတွေကိုခင်ဗျကျွန်တော်တို့ကဟုတ်လားမရင်းကျဲမှာလား ล่ะแล้วเค้าเนี่ยเจอเรามาเลยล่ะตาอเมริกาชื่อเดอะม่าฤชื่อเดอะอดอร์ฤชื่อเดอะอพ้อฤชื่อเดดิเราเอาမျိုးฤค่ะเราตะไงจีนฤโหเราเสียมาล่ะตัวฤโหโหตะช้าနိုင်ငံลาพี่တော့ဟိုဘာပေါ့ဟိုတောင်းတဲ့ချီပြီးမရင်းကျင်ပြီးတတ်ဖြတ်သွားမှာဆိုကျွန်တော်တို့ဘယ်လိုခံစားရမလဲဒီကိုချင်းစာစိတ်ဆိုတာကဗုဒ္ဓဘာသာမှာအလွန်အရေးကြီးတဲ့ဟာမေတ္တာခင်ဗျာဗမာပြည်ကဒီဘရိုညာကိစ္စကိုကြည့်လိုက်လို့
generation ya kau ini lo kau mew, hala di di di, no umat no sebab no kau mian hala mian itu ramah wimpa di dekat, hutan mana ye, hutan no longjong ye sudah hawa ya, kau cenglong ah nikol lagi deh hala di sebab seta ka long suara luri ye zgau, tanya on live biro, kau mian sengane ni nasehat, tahun ni mah time itu lu kau ye lu jen lu ni nak kamar sudah zgari ya, kau mian teri itu mew ya. ก็อันนี้ตอนนี้สังเกตุนี่เลยไอ้เขมรเปลี่ยนทั่วลาลุมาโกเจนสาสิเลยมาเป่าเหล่านอกจากลูกคนเยอะเลยนั่นลงน่าเลยมาโอ้โหบอกโอ้โหบลูเปลี่ยวมาเลยโอ้นั่นเนี่ยใช่ใช่ยงจีมุ่งมีเพื่อต่อสู้หรอเชื่อใจเชื่อแล้วตัวลายเยี่ยขมรลงมาส่งโชว์หน้าผมเนี่ยอนาคตเราจะลงมาเปลี่ยวลายอยู่นะที่ที่เชื่อมาตรงสังสุจิอุสานเนี่ยนะเอ็นเอลดีสว่าเต้นในเดชเชื่อมาแต่งปีก้า ลูมิโอเอมอนดีกล้ามอนดีฮัลโหลน่าดีดีกล้าฮาลาวอ่ะเสียดีลูชูนี่เลยอันนี้ท่าสุดอ๋อคืออันนี้ต้องเสียเราจังหวะโอ้ฮัลโหลดีกิซามาสโลชาร์กันเลยฮะฮัลโหลเราเชื่อใจเชื่อใจมาว่าจังหวะได้ยินมาไม่ใช่หรอจังหวะมาเปล่าจังหวะไปเลยเบรมมาไม่เปล่าฮัลโหลจังหวะไหนกันยังอันนี้เปล่ากูอันนี้กูปีนี้เต้นนี่เรากูไหนกันกูจังหวะนี้เราเด็ดดูข่ายเอาหนี้เด็ดปีดูปีได้เด็ดดูข่ายเราเลดมาเด็ดดูข่ายเอาเด็ดซานาซีเนี่ยจังหวะว่าเ
ကျွန်တော်နဲ့ဘာမှဟုတ်ကဲ့တကူအောင်ဆန်တယ်ဆိုရင်ကျွန်တော်ကြောက်ခိုင်းပြီးတော့ကျွန်တော်ဟိုပါမောခလို့ကျွန်တော်ဒီထဲမှာထိတ်တန်းပါမောခထိတ်တန်းတိုက်သူမှာကျွန်တော်ရတယ်ကျွန်တော်ဒီတရားကိုကိုတိုင်းပြည်အတွက်ကျွန်တော်စေတနာနဲ့နော်ကိုလူမျိုးဗမာဗမာဗုဒ္ဓဘာသာကဘာလုံးမှာပေါ့စွေးကွက်ထဲမှာမြဲဟိုပါမျောတော့မယ်တမိုင်းမှာနာစီဒီလို ဟိုမှတ်တမ်းထင်ခံရတော့မယ်ဆိုတာကျွန်တော်အလွန်ကြောက်လို့ကျွန်တော်ကမင်းတို့ဟုတ်လားဗမာဘီယာလူတွေဟိုနားမလဲလို့မုန်းညင်မုန်းမေးစီဆိုကျွန်တော်လို့တာဗမာဘုဒ္ဓဘာသာတယောက်ကရှေ့ကမမမမပေါ့ဗျာဒီမွတ်စလင်တတ်တာမှားတယ်ရိုဟင်ဂျာတွေမရင်းချက်တာမှားတယ်ဒါကိုတက်ပြောတယ်ဆိုရင်ကျွန်တော်ပြောလို့ရတယ်ဟေ့မင်းတို့ဗမာတွေအကုန်လုံးဘုဒ္ဓဘာသာတွေအကုန်လုံးကဟိုနာစီစိတ်ရှိတာမဟုတ်
ဒီလိုမျိုးမကြည့်တာတစ်ခါပဲဒီလိုလုပ်တဲ့လူကိုဟာမွတ်စလင်ဂျေးစာ ဒီဟာကိုကျွန်တော်တို့ကဒီလူငယ်ပိုင်းပေါ်အထူးသဖြင့်ဒါသေချာပြန်ပြီးတော့ကြည့်တယ်နော်ကျွန်တော်ပြောတာမှန်တယ်ဟုတ်မှန်လားမှန်လားဆိုတာကိုယုံကြည်မလို့ဘူးခလားကျွန်တော်ဒေါက်တာဘွဲ့ရလို့ခလားပေါင်းပေါင်းခလားလုတ်ခဲ့လို့ခလားနာမည်ကြီးလို့ဒါဒါဒါတွေကိုစဉ်းစားရမလို့ကျွန်တော်ပြောတဲ့ဆိုတဲ့အထက်မှာအချက်လက်တွေကိုမှန်သလားမှန်သလားဆိုပြီးတော့အထူးသဖြင့်လူငယ်ဆယ်ကျော်သက်တွေခလားကြောင်းတက
Buddha was a pure Kalama, Hala, Kalama Sure, Joama, Buddha, Diaho, Gurma, Diahore. Napia Piolo Surale, Napia Piolo Surat Kurinelem June, Chans Arema Paris Ran, Jump to Kurilem June, Luji to Mari, Piotore, Zagamulu Subiro, and Minu Tatuim Tame Namatone, La South Sanema Zita Suradon and Nam Bono, like Biro Mune, Minu Kura and Bono, go on now, go Senza, no? Senza Piro, Damane, Damane Surao. Song Pia Piro, go by Yane, Song Pia de Mandiahu, and Lekamas, Boda Piovane. General Loda, Boda, Boda, General Pony Jango, General Maduau, can a Piama, General Time, Time Biro, La Leo Chibi Lomine,
ငွေတွေကိုဟုတ်လားတပြားစီစီဟုတ်လားတသိန်းစီစီလဲကျွန်တော်ဘယ်ဘုံကြီးရောဘယ်ဘုံကြီးကြောင်းမလဲလူမနေဘူးဒါပေမဲ့ဗုဒ္ဓတရားတော့ကျွန်တော်နှလုံးသားထဲမှာထားပြီးကျွန်တော်လုပ်တယ်လူခွင့်ရေးကိုကျွန်တော်တကယ်ယုံကြည်လို့ကျွန်တော်လုပ်တယ်တရားဝင်တဲ့လူပဲဖြစ်ဖြစ်တရားမဝင်တဲ့လူပဲဖြစ်ဖြစ်နော်ဒီပြည့်တစားလုပ်တဲ့လူပဲဖြစ်ဖြစ်လမ်းပေါ်ကအမှိုက်ကျုံတဲ့လူပဲဖြစ်
ဟိုဟောပေါ့လူအထူးသဖြင့်ကျွန်တော်စကားပြောခြင်းတဲ့လူတွေကဟိုဟောပေါ့နော်ပေါ့ပါဝါရှိတဲ့လူတွေဒေါန်ဆန်းစုကြည်လည်းမဟုတ်ဘူးဟလာဘိုးချုပ်ကြီးမင်းအွန်လိုင်းလည်းမဟုတ်ကျွန်တော်ပြောခြင်းတဲ့လူတွေကကျွန်တော်နိုင်ငံရဲ့အနာဂတ်ဖြစ်တဲ့လူငယ်၁၀ကျော်တက်အတွက်တက်ကတူတက်တက်တက်ကတူမတက်တက်အလုံးလုံးနေတဲ့လူပဲဖြစ်ဖြစ်လေသမားပဲဖြစ်ဖြစ်အလုံးသမားပဲဖြစ်ဖြစ်ဒီည
yare, la no. The activism lo de sura human rights jaw le hote. Na Buddha ba da ye metta value jaw le phyo de, no. Jesus wa. Na tlasa re go di chano ro di Rohingya kaifa di de